ကိုရောက်ရှိနေတဲ့နေရာကတော့ရွှေကိုရှာခရီးပေါ့နော်ဒါကျောင်းဝင်းမှာဖြစ်ပါတယ်ဒါလေးရဲ့အဲ့ဒါလို့ရှိရင်နားနေဆောင်ကိုကျွဲလက်တဲလေးရထားပေးတာပါဒီမှာအုပ်စုလိုက်လာပြီးပြီးပြီးဒါအုပ်စုလိုက်လာတာလို့ရှိပေါ့နော်ဒီနားနေဆောင်ကိုလက်တဲလေးတွေအများကြီးလက်ထားပေးပါတယ်တော့ဒါတော့ခေါင်းကျောင်းဝင်းပေါ့ဒီဘက်ကတော့ဒီမှာစိတ်ကျိုးနေတဲ့နေရာကြီးသားပါတယ်ရွှေကိုရှာကတော့ဒီစိတ်ပ
ခဏအနားယူအပန်းဖြေအိတ်ဆက်ပါပါဒီမှဆက်သွားပါမယ်เนาะဒါတော့ဒီကိုဒီပုဂံလာလို့ရှိရင်လည်းဒီလူကြီးအားတခုဒီဖျားရှိခွေးရှားဖျားကတော့မဝင်ဖြစ်ရောက်ကိုရောက်ပြီလေနည်းပတ်ရမယ်လို့ဖြစ်ပါတယ်အရင်အေးချမ်းပါတယ်စိတ်စိတ်ပြန်တတ်နေပါတယ်เนาะဒါဆက်လက်တယ်ဒီမှအေးเนาะလက်တယ်လည်းမရှိဘူးဒီကတော့အမူးနဲ့ဖက်လက်နဲ့ပိုးထားတာပါအာတော့ဖျားလေးပြန်ပါတော့အေးခေစေအေးချမ်းလာနေပါတယ်